ဗီဒီယိုအန်ယူဂျီရဲ့ပရိသတ်များရှင်မြန်မာနိုင်ငံရဲ့လက်ရှိနှွေးဦးတော်လှန်ရေးဟာစစ်တပ်ရဲ့အာဏာသိမ်းမှုကိုအရှိန်အဟုန်နဲ့ခုခံတွန်းလှန်နေတဲ့ကာလဆိုရင်မမှားပါဘူးတနိုင်ငံလုံးတိုင်းတာနဲ့ခုခံတွန်းလှန်စစ်ကိုဆင်နွှဲနေတဲ့အချိန်ကာလဖြစ်တယ်လို့အဲ့ဒီထဲကမှမြန်မာနိုင်ငံအလဲပိုင်းဒေသတွေဟာပုံမို့ပြီးတော့ခုခံစစ်တွေပြင်းထန်နေတာကိုတွေ့ရပါတယ်မြန်မာနိုင်ငံအလဲပိုင်းဒေသလို့ဆိုရင်စကိုင်းတိုင်းဒေသကြီးအားဆိုရင်တော့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့ဆီယနာရှင်ကိုခုခံတွန်းလှန်တဲ့နေရာမှာအမတန်မှလူတည်များပါတယ်။ဒါကြောင့်စကိုင်းတိုင်းတွင်းမှာရှိတဲ့ခင်ဦးမြို့နယ်မှာပြည်သူ့ခုခံတွန်းလှန်စစ်ကိုဆင်နွှဲနေတဲ့အနေအထားနဲ့အဲ့ဒီဒေသမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုသိရှိစေဖို့အတွက်အခုလိုမေးမြန်းထားပါတယ်ရှင်။ပထမဆုံးအနေနဲ့လေဒီစကိုင်းတိုင်းဘက်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့စစ်ရေးမှာစိုးမိုးမှုတွေရှိနေတယ်ဆိုပြီးတော့ပြောနေကြပါတယ်။အဲ့ဒါဒီနဲ့ပတ်သက်ပြီးတော့မြေပြင်အခြေအနေရပေါ့နော်ဒါဒီအကြောင်းလေးကိုခြုံငုံပြီးပြောပြပေးပါအောင်ရှင်။စစ်ရေးမှာစိုးမိုးမှုရှိမရှိဆိုတာပြည်သူတရေလုံးရဲ့ပါဝင်ပတ်သက်မှုအပေါ်မှာလည်းစိုင်းနေဗျ။ဒီအကြမ်းဖက်လူသက်စစ်တပ်ကိုအမြင့်ဖြတ်ဖို့အတွက်လူလူတရေလုံးကအသိရှိနေကြတယ်ဆိုတာလည်းဒါအားလုံးကသိပြီးသားပဲလေ။ဒီတော့တရင်နဲ့နယ်မြေကျွမ်းကျင်မှုအပိုင်းလူလူရဲ့ပါဝင်မှုအပိုင်းမှာ PDF ဘက်ကအများကြီးအသာစီးရတာပေါ့ဗျာ။အဲ့ဒါအင်မတန်ကောင်းတဲ့အားပဲဗျာ။ဒါသို့တော်လည်းပျောက်ကြားနည်းနဲ့ခုခံစစ်ဆင်နွှဲနေရတဲ့ပုံစံမျိုးရှိသေးတာဆိုတော့သူတွေပြန်ကိုယ်တွေပြန်အရသာခံတည်တိုက်တာထက်အလင့်ငယ်ဝင်ရောက်တိုက်ခိုက်တာမျိုးဒီစက်ခါတွေလာရလမ်းကြောင်းမှာမိုင်းဆွဲပြီးတိုက်ခိုက်တာမျိုးပဲသူတို့ရွေးချယ်ကြရတာပေါ့။ဟိုတော်လိုင်းရေးလုပ်တယ်ဆိုတော့တတိရှိရုံနဲ့မပြီးသေးဘူးလေ။ဟိုကျွန်တော်တို့တတိနဲ့ control လုပ်နိုင်မှပဲအောင်းနိုင်တာဘူးဗျ။ဟိုဒီတော့အခွင့်အာဏာရတာလို့သူတို့လှုပ်ရှားကြတာပေါ့။ဟိုပြောရင်အမှန်တကယ်စွန့်စားနေတဲ့သူတွေလက်ထက်မှာလက်နက်ကောင်ရှိဖို့လိုအပ်တယ်ဗျ။အဲ့အပိုင်းမှာလိုအပ်ချက်လေးရှိတယ်ပေါ့နော်။အားလုံးလည်းလူမှုကွန်ရက်ပေါ်မှာမြင်တွေ့နေရတဲ့အတိုင်းမှာစကိုင်းတိုင်းရဲ့နေရာအနှံ့ပြားမှာအထီးတွေ့မှုတွေအများကြီးရှိတယ်။ဩကိုဘကအနေနဲ့အချင်းကြာရှုံးတာတွေတချို့ရှိပေမဲ့စကားတွေဘက်ကတော့တော်တော်ကြီးကိုအထိနာတာဗျာတော်တော်ကြီးကိုအထိနာတာဒါကြောင့်စီရင်မှဆုံးမိုးနေတယ်ဆိုတာဟိုဒီသဘောကိုပြောတာဖြစ်ပါလိမ့်မယ်ဟုတ်ကဲ့ရှင်နောက်ထပ်သိချင်တာကလေဒီစကိုင်းတိုင်းတိုင်းလုံးကိုပေါ့နော် PDF လို့ပြောကြတယ်ပေါ့အဲ့ဒီအပေါ်မှာရောပေါ့နော်ပြည်သူတွေရဲ့ပါဝင်မှုအနေနဲ့ဘယ်လိုရှိလဲဒါလေးကိုလည်းပြောပြပေးပါအောင်ရှင်စကိုင်းတိုင်းလုံးမှာရှိတဲ့လူတွေကပြည်သူရဲ့တွေကြီးပဲလို့ပြောကြတာဟိုဒေါ်လာရေးမှာဟိုအမှန်တကယ်စိတ်ရောကိုယ်ပါနှစ်ပြီးတော့တကယ်အလုံးလုံးတဲ့သူတွေများလို့ဒါပြောကြတာပေါ့နော်ဟိုစကိုင်းတိုင်းလုံးမှာရှိတဲ့လူတွေမှန်သမျှဟာဟိုလက်နက်ကင်ပြီးတိုက်ပွဲဝင်နေတဲ့သူတွေကြီးတော့ဘယ်ဟုတ်ပါမလဲဗျာဒါပေမဲ့အခြားတိုင်းတွေထဲဆောက်လို့ရှိရင်သူကထားချွတ်ဒေါ်လန်သူတွေဟိုလှုပ်ရှားသူတွေကတော့ကိုများတယ်ဗျာဟိုအင်တာအားရစရာကောင်းတယ်တိုင်းကြည့်လို့ရမဟုတ်ဘူးเนาะကိုဂုံပေါ်ပြောတာလည်းမဟုတ်ပါဘူးဟိုစကိုင်းတိုင်းမှာကဒီစက္ကစနဲ့ဟိုထိတွေ့တိုက်ပွဲမဖြစ်တဲ့မြို့နယ်ဆိုတာဟိုမရှိသလောက်ရှားတယ်ဗျဟိုရှိကိုမရှိဘူးထူးခြားတာကတော့တမန်ပြည်သူတွေရတောင်မှဟိုဒီလိုတိုက်ပွဲဝင်နေကြလို့ငါတို့တိုင်းတော့အထင်နာကုန်ပါပြီဆိုပြီးဟိုတော်လန်ရေးကိုအပြတ်စိတ်လျှော့ထားတဲ့အတန်မျိုးလုံးဝလုံးဝမကြရတာပဲဟိုဒါကတော့စကိုင်းတိုင်းမှာမဟုတ်ပါဘူးကျန်တဲ့တိုင်းနဲ့ပြည်နယ်ကြီးလည်းဟိုဒီသဘောဖြစ်ပါလိမ့်မယ်ဟုတ်ကဲ့ဆရာဒီဆရာတို့ရဲ့ပုံတော့ဒီလက်ရှိဖြစ်နေတဲ့ပုံမှာဆိုလို့ရှိရင်လည်းဒါစီရေးရဆိုးမိုးတယ်လို့ပြောပေမဲ့လေတစ်ဖက်ကကြည့်ရင်စစ်ကောင်စီဘက်ကနေပြီးတော့ရရဆက်ဆက်ဒီပြည်သူတွေပုံမှာတက်ဖြတ်နေရည်လုံနေရည်တွေ့ရတယ်အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဆရာပြောပြပေးပါအောင်ရှင်စီရေးမှာဒီအကြမ်းဖက်လူသက်စစ်တပ်ကထိခိုက်အကြအဆုံးတွေများနေတယ်ဆိုရင်ပဲဟို PDF ကနေမြေဒေသတွေအလုံးအထင်းချုပ်ထားနိုင်တဲ့နေထားမျိုးတော့မရောက်သေးဘူးလို့တော့ပြောလို့ရတယ်ဗျဘာဖြစ်လို့လဲဆိုတော့ဒီစက္ကစဘက်ကရွာတွေကိုဝင်းမွေမယ်အိုးအိမ်တွေကိုဖျက်ဆီးမယ်အနောက်ဟိုမီးတင်ရှို့မယ်တချို့ဟိုတက်ဆွဲခံရတဲ့ရွာတွေလည်းရှိတယ်ပေါ့နော်ဟိုအဲ့ဒါတွေကရှိနေသေးတယ်ဗျာ
ဟုတ်ကဲ့ရှင်နောက်ထပ်သိချင်တာကလေဒီစစ်ကောင်စီအနေနဲ့ပေါ့နှောက်ယှက်နေတာတွေရှိတယ်ပေါ့ပြည်သူတွေကိုပေါ့နော်တာမန်ပြည်သူတွေအနေနဲ့လက်ရှိမှာဆိုလို့ရှိရင်လဲစိုက်ပျိုးရေးတွေစီးပွားရေးတွေလုပ်နေတဲ့အနေအထားရှိတယ်။ဒါနဲ့ပတ်သက်ပြီးတော့ဒီစစ်ကောင်စီတပ်တွေကနှောက်ယှက်နေတာတွေပေါ့မှာတာမန်ပြည်သူတွေအနေနဲ့ဒီလုပ်နေတဲ့အလုပ်ကိုင်တွေပေါ့မှာရောပေါ့နော်ဒီဘလို့အကျိုးသက်ရောက်မှုတွေရှိတယ်ဒါတွေရောဆက်ပြီးလုပ်နိုင်ကြသေးလားဒါလေးကိုလည်းပြောပြပေးပါအောင်ရှင်။မြို့နယ်လိုက်ဒေသလိုက်အနှံ့များမှာထိတွေ့မှုတွေဖြစ်ပြီးတော့ဒီအကျံပဲလူသက်စစ်တက်ကပြည်သူကိုရန်သူလိုသဘောထားနေမှာတော့ဗျာစိုက်ပျိုးရေးနဲ့စီးပွားရေးကဘယ်ကောင်းကောင်းလုပ်လို့ရမလဲဗျာဟိုသူ့ဘာသာသူလဲဆိုင်နေတဲ့တမန်ပြည်သူကိုရဲဆက်ဆက်ပြစ်တက်သွားတာကြီးလည်းရှိတယ်လေအနောက်ပြီးတော့စစ်ဖေးရှောင်းတဲ့ဒေသခံပြည်သူတွေရဲ့စိုက်ခင်းတွေကိုဖျက်ဆီးပစ်တာမျိုးဟိုရေသိမ်းစားတွေကိုဟိုအပိုင်သိမ်းပစ်တာမျိုးဟိုပြည်သူတွေရဲ့အိုးအိမ်စီးစိမ်တွေကိုဖျက်ဆီးတာမျိုးတွေကလည်းရှိနေသေးတယ်ဟုတ်ကဲ့ဒီစစ်ကောင်စီတက်တရားလေးတချို့ရွာတွေမှာဆိုလို့ရှိရင်ရွာလုံးချွတ်တွေမီးရှို့တာတွေတွေ့ရတယ်ပေါ့နော်အဲ့လိုမီးရှို့တာတွေရှိနေတဲ့ပုံမှာရောဒီရွာတူတူစစ်ပေးရှောင်နေကြတဲ့သူတွေလည်းရှိလာမှာပဲလေရှိနေကြတယ်အဲ့အကြောင်းနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ရှင်လောလောလတ်လတ်ဆိုဟိုတနေ့ကရန်တော်နယ်ကဲပါကြီးရွာတွေရွာလုံးကိုမီးတင်ရှို့ခံထားရတာကိုပဲကြည့်ပါဒီလိုအဖြစ်တွေကစကိုင်းတိုင်းမှာဟိုမကြာခဏဖြစ်ခဲ့တယ်ရွာလုံးချွတ်တာနဲ့မချွတ်တာနဲတာနဲ့များတာနဲ့ပဲကွာတယ်ဟိုစစ်ပေးရှောင်နေရတဲ့လူတွေဟိုအများကြီးရှိတာပေါ့ဗျာဟိုဒေတာအလိုက်ပေါ့ဟိုအဲ့ဒီမှာဟိုဝမ်းနေကျင်းလူစရာကောင်းတာကဟိုဒုက္ခရောက်နေသူတွေအချင်းချင်းကိုဒီပြည်သူအတွက်တိုက်ပွဲဝင်နေတဲ့ PDF တွေကစစ်ပေးရှောင်နေဟိုသူတို့ကပြန်ကူညီကြတယ်လည်းရှိရဗျာဟိုပြည်သူကလည်းနီးစက်ရအောင်ကူညီကြလိမ့်မယ်လို့ယုံကြည်ပါတယ်ဟိုစစ်ပေးရှောင်နေကိုလည်းဟိုကူကြခဲ့ကြဖို့လိုအပ်တယ်ဗျာပြည်သူတွေကတော့ဘယ်တော့မှနောက်ဆုတ်ပြီးအရှုံးပေးမှမဟုတ်ဘူးလေဟုတ်ကဲ့ရှင်ဒီကျမတို့ရဲ့ဒီຫນွေဦးတော်လန်ရေးမှာဆိုလို့ရှိရင်ပေါ့เนาะဒါပြည်သူတွေအနေနဲ့ဆိုလို့ရှိရင်လည်းငါတို့မှငါတို့ရှိတယ်ဆိုတော့ဆောင်ပုတ်လေးပေါ့เนาะဒီဆောင်ပုတ်လေးလိုပဲပြည်သူတွေကအချင်းချင်းကူညီနေတာရှိတယ်ဒါပေမဲ့လူအချက်တွေကလည်းတစ်ဖက်မှာရှိနေတဲ့အပိုင်းတွေလည်းတွေ့ရတယ်ပေါ့เนาะအဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ရှင်ငါတို့မှငါတို့ရှိတယ်ပြည်သူတွေပြည်သူရှိတယ်ဟိုတော်လန်ရေးတွေပြည်သူရှိတယ်ပေါ့ဗျာဒါကျွန်တော်တို့ဟိုငြိမ်းချမ်းစွာဆန္ဒပြခဲ့ကြပြီးပြီနိုင်ငံတကာရဲ့အရေးယူမှုကိုလည်းကျွန်တော်မျှော်လင့်ခဲ့ကြတယ်ပေါ့ဗျာအဲသို့တော်လည်းဒီအကျန့်ဖက်လူသက်စစ်တပ်ကိုဖြုတ်ချဖို့အတွက်အမြင့်ဖြတ်ဖို့အတွက်တကယ်အားဟာပြည်ရင်းမှာပဲရှိတယ်ဆိုတာကိုသဘောပေါက်သွားကြတာပေါ့ဟိုအဲ့တော့ဟိုစက္ကစဘက်ကအထူးကိတ်တွေများပြီးတော့ဟိုတည်ချတည်ချတာကိုကြည့်ပြီးတော့ဒေါ်လာရေးကြီးအခုပဲ PC အောင်မြင်သွားသလိုခံစားနေလို့မရဘူးဗျာအခုပဲဒီမိုကရေစီပြန်ရလိုက်တာမျိုးဝမ်းသာနေုံနဲ့လည်းမပြီးသေးဘူးတော်လိုင်းရဲ့မပြီးသေးပါဘူးအများကြီးပူပူဖို့လိုအပ်နေပါပြီစေအချိန်မြင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟို level တစ်ခုကိုထပ်မြင့်လိုက်တာဖြစ်တဲ့အတွက်သူတွေညင်ညွတ်တဲ့အင်အားရှိဖို့လိုပါတယ်ဘာမှမပြေဆုံးဘဲနဲ့မြင့်လို့မရဘူးလေဟိုအဲ့တော့ဟိုစကိုင်းတိုင်းကိုလည်းဟိုအားဆိုင်ပြီးတော့ဟိုလူချကူချစီခြင်းတယ်တာဝန်ရှိတဲ့လူကြီးတွေလည်းစကိုင်းတိုင်းကိုအာယုံဆိုင်ပြီးတော့အားထက်စီခြင်းတယ်ဟုတ်ကဲ့ဒီ new dollar ရာလေးကျမတို့ဒီ February လစတယ်ဆိုလို့ရှိရင်အခုဒီ December လာတဲ့ကိုရောက်ခဲ့ပြီပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒီ dollar ရေးအောင်ဖို့ဆိုလို့ရှိရင်ပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ဖို့ဆိုလို့ရှိရင်ရောဘာတွေထပ်ပြီးတော့ပေါ့နော်ဘာတွေလှုပ်ဆောင်ဖို့လိုလဲဒီနေရာနေပြီးတော့ဆရာရဲ့အကြံပြုချက်လေးကိုလည်းကြားချင်ပါတယ်ရှင် motivation ပေးကြတဲ့ကိစ္စတော့ဗျာဒီကိစ္စကဘလုံးမဲတော့ဝဲလို့ဘေးကနေလက်ခုပ်ပြီးအားပေးနေုံနဲ့လုံလောက်တဲ့ပွဲမဟုတ်ဘူးလေကိုယ်တိုင်တောင်းတနေရာနဲ့ဝန်းကံမှာများအောင်မဲ့ပွဲကိုဗျာအနည်းဆုံးများဘာမှမလုပ်နိုင်ဘူးဆိုရင်တော့မှဒါအွန်လိုင်းပေါ်မှာလည်းကလစ်တွေတူနေလို့ဟာမျိုးနှိပ်ပြီးတော့အချိုးရှိရှိအသုံးချလို့ရတာပဲလေသိကြတာကတော့ဒါပြည်သူတွေညီညီညွတ်ညွတ်နဲ့တောင်းဝန်ကြည့်ကြပါလေဟုတ်ကဲ့နောက်ဆုံးအနေနဲ့လေးမေးချင်တာကပေါ့နော်ဒီအခုဖြေကြားပေးခဲ့တဲ့အပေါ်မှာနောက်ထပ်ဖြည့်ဆွက်ပြီးတော့ပေါ့နော်ပြောချင်တာရှိတယ်ဆိုလို့ရှိရင်လည်းပြောပြပေးပါအောင်ရှင်ပြောချင်တာတော့ဗျာလူငယ်တွေကကျွန်တော်တို့ထင်တာကလည်းအများကြီးပိုးတော်နေတာကိုတွေ့ရတယ်ဗျာအခုဆိုရင်တို့ဒီတွင်စံသက်တာတွေအောင်မြင်လာတာတွေရှိတယ်လေအားလုံးလည်းအတိပဲအဲ့တော့အရေးတော်ပုံကမအောင်မြင်တဲ့အကြောင်းမရှိပါဘူးမြန်မြန်နိုင်ခြင်းများများကူဒါပါပဲဟုတ်ကဲ့ပါအခုနားဆင်ကြကြရတာကတော့ပြည်သူတွေအနေနဲ့ပေါ့နော်စကိုင်းတိုင်းဒေသကြီးခင်ဦးမြို့နယ်အတွင်းမှာဖြစ်ပျက်နေတဲ့လက်ရှိမြေပြင်အခြေအနေတွေကိုသိရှိစေဖို့အတွက်ပြည်သူတို့ရဲ့စကားသံကိုထုတ်လွှင့်ပေးခဲ့တာပဲဖြစ်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းမြန်မာနိုင်ငံရဲ့ရဲရဲမှာရှိနေတဲ့ပြည်သူတွေရဲ့စကားသံကိုအခုလိုပဲတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ပြီးတော့စောင့်မျှော်နားထောင်ကြဖို့ပြောကြရင်းနဲ့ဒီအစီအစဉ်လေးကိုအဆုံးသတ်လိုက်ရပါတယ်ရှင်။